ဒီနေ့အတွက်နောက်ဆုံးရရှိထားတဲ့စီးပွားရေးသတင်းတွေကိုတင်ဆက်ပေးပါတော့မယ်။မြန်မာနိုင်ငံကိုခီးသွွားလုပ်ငန်းပြန်လည်ဖွင့်လှစ်ပြီးနိုင်ငံတကာလေကြောင်းခီးစဉ်တွေဧပြီလ18ရက်နေ့မှာပြန်စတင်ဖို့စစ်ကောင်စီကစီစဉ်နေပေမယ့်နိုင်ငံတကာခီးသွွားလုပ်ငန်းအေဂျင်စီတွေနဲ့အကူအညီပေးရေးအဖွဲ့တွေကတော့နိုင်ငံခြားသားခီးသွွားဧည့်သည်တွေမြန်မာပြည်ကိုမလာရောက်ကြဖို့တိုက်တွန်းနေကြတယ်လို့ The Guardian သတင်းစာမှာဖော်ပြထားပါတယ်။ဘေးကင်းလုံခြုံရေးဆိုင်ရာကိစ္စရပ်တွေကိုထည့်သွင်းစဉ်းစားဖို့တင်ပြကြပြီးခီးသွွားလုပ်ငန်းကဒေါ်လာငွေတွေဟာအာဏာရစစ်တပ်အတွက်သာအကျိုးရှိမှာဖြစ်ကြောင်းလည်းသတိပေးနေကြပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့စီမံကိန်းဗဏ္ဍာရေးနဲ့ရင်းနှီးမြှုပ်နှံမှုဝန်ကြီးဦးတင်ထွန်းနိုင်ကလည်းလာရောက်လည်ပတ်ဖို့အချိန်မဟုတ်သေးကြောင်းနဲ့လူတွေအလည်ပတ်ထွက်ခြင်းမပြုဖို့တိုက်တွန်းထားပါတယ်။ဗြိတိန်အစိုးရကတော့လက်ရှိမှာမြန်မာနိုင်ငံကိုမသွားမဖြစ်ကိစ္စကလွဲလို့ခီးသွွားလာမှုအားလုံးကိုစန့်ကျင်ညှင်းပယ်ချဖို့အကြံပြုထားပြီးနိုင်ထက်စီးနှင်းဖန်ဆီးခြင်းသို့မဟုတ်ဖန်ဆီးခြင်းခံရနိုင်တဲ့အန္တရာယ်ရှိကြောင်းလည်းဖော်ပြထားပါတယ်။နိုင်ငံတကာခီးသွွားတွေဟာတည်ငြိမ်မှုလို့အဓိပ္ပာယ်ယူကြတာကြောင့်အာဏာပိုင်တွေကတည်ငြိမ်မှုရဲ့ပုံရိပ်ကိုစီမံချက်ချကျင်နေတာလို့မြန်မာနိုင်ငံအခြေစိုက်ခီးသွွားအေဂျင်စီတစ်ခုမှတာဝန်ရှိသူတဦးကပြောပါတယ်။အရင်နှစ်တွေကနဲ့နှိုင်းယှဉ်ရင်အခုပုံမှန်မြင့်မာလာတယ်လို့ဆိုပေမဲ့အန်ဒီယေကိုအလေးအနက်ထားဂရုစိုက်တဲ့ tour operator နဲ့ခီးသွားရင်တော့အန်ဒီယေကင်းနဲ့ခီးသွားလာမှုဖြစ်နိုင်ကြောင်းပြောဆိုပါရယ်။ဒါပေမဲ့လာရောက်လဲပတ်သူတွေအနေနဲ့သူတို့ဘာကိစ္စနဲ့လာမယ်ဆိုတာကိုကြိုတင်အသိပေးသင့်ပြီးမြန်မာလူမှုအတိုင်ဝန်းပေါ်အပြူသဘောဆောင်တဲ့အကျိုးသက်ရောက်မှုရှိမရှိတွက်ချက်သင့်ကြောင်းလည်းသူကပြောပါရယ်။မြန်မာနိုင်ငံအတွင်းကို COVID-19 ကာကွယ်ဆေးထိုးပြီးသူတွေလာဝင်ရောက်နိုင်မှာဖြစ်ပြီးတပတ်ကြာ quarantine ဝင်ရမှာဖြစ်က PCR စမ်းသပ်မှု2ခုလည်းလုပ်ဆောင်ရမှာဖြစ်ပါတယ်။ခရီးသွားတွေကြုံတွေ့ရမယ့်အခြားအခက်အခဲတွေကတော့ငွေသားရရှိမှုနည်းပါးခြင်း၊ဘဏ်စနစ်တင်းကျပ်ခြင်းနဲ့လျှက်စစ်ဓာတ်အားပြတ်တောက်ခြင်းတွေပါဝင်ပါတယ်။အရင်က tourist တွေကြောင့်ရေပန်းစားခဲ့တဲ့ကယားပြည်နယ်နဲ့ချင်းပြည်နယ်အပါအဝင်နိုင်ငံရဲ့နေရာတချို့ကိုလည်းအကန့်အသတ်မရှိပိတ်ထားအောင်မှဖြစ်ကြောင်းသိရပါတယ်။အဲ့ဒီနေရာတွေမှာရေလျှက်စစ်နဲ့အင်တာနက်သုံးစွဲမှုအကန့်အသတ်ရှိပြီးနေထိုင်မှုအခြေအနေပိုဆိုးလာကြောင်းသတင်းတွေထွက်ပေါ်နေပါတယ်။နိုင်ငံခြားသုံးငွေနဲ့ရတဲ့ဝင်ငွေတွေကိုတရက်အတွင်းကျပ်ငွေနဲ့လဲလှယ်ရောင်းချရမယ်ဆိုတဲ့ညွှန်ကြားချက်ကိုဗဟိုဘဏ်ကထုတ်ပြန်လာခဲ့ပြီးဒီညွှန်ကြားချက်အသစ်ကြောင့်ဒေါ်လာနဲ့ဝင်ငွေရနေသူတွေပို့ကုန်သွင်းကုန်လုပ်ငန်းရှင်တွေနဲ့ဘဏ်တွေအကြားဧပြီလ4ရက်နေ့ကစပြီးကြရက်ရိုက်သွားခဲ့ပါတယ်။ပြည်ပကနေလိုင်စင်ရဘဏ်တွေစီဝင်လာတဲ့နိုင်ငံခြားသုံးငွေတွေကိုအလုံးလုံးရဲ့တရက်အတွင်းကျပ်ငွေနဲ့လဲရမယ်လို့ဗဟိုဘဏ်ကညွှန်ကြားလိုက်တာဖြစ်ပြီးဘလို့လုံးရမယ်ဆိုတာကိုနိုင်ငံခြားငွေတရက်ဝင်လိုင်စင်ရှိတဲ့ဘဏ်တွေလည်းတိတိကျကျမသိသေးဘူးလို့ဆိုပါတယ်။နိုင်ငံခြားငွေဘဏ်စင်းတွေတဲကငွေတွေကိုငွေလဲနှုန်းကို American ဒေါ်လာကိုမြန်မာငွေ $1850 ကျပ်နဲ့သတ်မှတ်ပေးလိုက်တာဖြစ်ပြီးနိုင်ငံခြားတင်ပို့တဲ့ပဲမျိုးစုံဈေးကွက်မှာလည်းတက်ရောက်မှုတွေရှိလာခဲ့ပါတယ်။ဗဟိုဘဏ်ထုတ်ပြန်ချက်ကြောင့်ပဲစင်းကုန်မပဲအယောင်းဝယ်တွေဧပြီလ4ရက်နေ့မန္တလေးမှာရပ်တက်လူနီးပါးဖြစ်သွားသလို Export ပို့ကုန်နဲ့ပဲမျိုးစားတွေလည်း9%ကနေ10%ထိဈေးကျသွားတယ်လို့မန္တလေးပဲနှံကုန်သည်တွေကပြောပါတယ်။အခုဗဟိုဘဏ်ရဲ့ထုတ်ပြန်ချက်ဟာကုန်သည်မှုကရငွေရောကုန်သည်မှုကမဟုတ်တဲ့ရငွေပါအကျုံးဝင်ပြီးဒီညွှန်ကြားချက်မတိုင်မီဖွင့်လှစ်ထားတဲ့နိုင်ငံခြားငွေစင်းတွေလည်းအကျုံးဝင်တယ်လို့ဗဟိုဘဏ်ကထုတ်ပြန်ခဲ့ပါတယ်။ဒီညွှန်ကြားချက်ကနိုင်ငံခြားငွေစင်းရှိသူတွေဟာပြင်ပပေါက်ဈေးနဲ့ရှင်ရင်10%လောက်စင်းထဲမှာအရှုံးပေါ်သွားတယ်လို့ဆိုပါတယ်။ဒါပေမဲ့နိုင်ငံခြားငွေစင်းထဲဝင်လာတဲ့ဒေါ်လာတွေကိုကျပ်ငွေအဖြစ်ဘဏ်ကအလိုလျောက်ပြောင်းပေးမှာလားကိုယ်တိုင်တော့ပြောင်းရမလားဆိုတာလေဘဏ်တွေကအဖြစ်မပေးနိုင်ဘူးဖြစ်နေတယ်လို့လုပ်ငန်းရှင်တို့ကပြောပါတယ်။တင်းငွေငွေနဲ့ရုံးပိတ်ရက်မှာထုတ်လိုက်တဲ့ဒီထုတ်ပြန်ချက်ကြောင့်အစိုးရဘဏ်အပါအဝင်ဘဏ်တွေအနေနဲ့နိုင်ငံခြားငွေလွှဲပြောင်းမှုနဲ့စီးရင်ဖွင့်မှုတွေကိုပါရပ်ထားလိုက်ရပြီးဗဟိုဘဏ်ရဲ့အသေးစိတ်ညွှန်ကြားချက်တွေကိုစောင့်မျှော်နေကြပါတယ်။ဗဟိုဘဏ်ရဲ့ညွှန်ကြားချက်ထဲပြည်ပကိုလွှဲမဲ့နိုင်ငံခြားငွေတွေကိုလည်းနိုင်ငံခြားသုံးငွေကြီးကြပ်မှုကော်မတီခွင့်ပြုချက်နဲ့ပဲဆောင်ရွက်ရမယ်လို့ပါရှိပါတယ်။ငွေလဲနှုန်း1850ကျပ်နဲ့တည်ငြိမ်ပြီးသွင်းကုန်လိုင်စင်တွေကိုဘဏ်တွေကနေဒေါ်လာရောင်းပေးနိုင်ရင်73စီနဲ့စား3စီဈေးနှုန်းတွေလည်းကျဆင်းလာနိုင်တယ်လို့သုံးသပ်မှုတွေလည်းရှိနေပါတယ်။စစ်ကောင်စီကနေနယ်စပ်ဂိတ်တွေမှာနိုင်ငံလိုက်ငွေကြေးတွေနဲ့မြန်မာကျပ်တိုက်ရိုက်လဲလှယ်အသုံးပြုဖို့ခွင့်ပြုနေသလို Aku lo tamman like daha. American dollar don't be mu short chenalo. See why you sound to regat taupia jaware. Dabi, shui, dollar, san, bay, satonsi, soundsy serene. See worry, yen tobacata, see chat lana nelule. See why you long and shinigat can man tajaware. Nangan don't want medine murene. Satonsi same yen temurejama. Saipio down to reha, say no timmy murejam. Premiums on Saipiola go short chat Saipiola yala rishini bare. Sakai dinema, bigger at Mashlama, Satin Saipioza at Mabego, Bowman Sainita egata, Tawa Shobi, Saipioca Yarelo, Beside Teta Rema Pare, Sakai dine, Maguidine Teta Dringa, down to Regat Piola Bare. Dabi, Nanga Yemadine Muritangle, Saipiovile Egarego, Pieta Yarare, Humusai Nanare, she get a Atano Magonda in a legend sign is Ayabare. Nemaning at the Nangalo a dying dane, Mabega, Nissin, dancing Southern Lock Twashibi, a cool camaro, dancing leading neck garden Zamada Twashi Lutiabare. Bessing Gongale, Bongman dancing, don't they never lock Twashi Yagane, a cool Nemaro, nothing within that Twashi Lule, where you long and look into regard Sozabare. Nemaning and Emma, Bemio Zongo, Shangon Dine, Eari Dine. Mago dine rima, a diga ta saipio zabi. Sakai dine, Mago dine rimaro. Dancing Dongana lauda, saipio zade, lule saipio down to the tangani diabare. Dine, mape yadigaro. Jate young tabi dobi pibi. Now lame, mape sai yadi pide. Sailame wins in maro, saipio would attain his santi yamelule. Saipio down to the gat sojabare. Saisi muso mienta lara, a lotama shaba lara. Then you both on your cakeshi lara redown. Sai Nainata, a miazi short at Saipioke Abbey. Sawene Simpiome, Saipioke Arelo. Did I dream a dine who redown? Best I pure at Senego, Miao Mu got my best I do down to do up your bare. Japan Male, Iniaga, Yama Bego, Turu Nangane, Lula Satin Twinquin Galago, Domian Light the Low. Nane Satai, Yama Biga, my bed dancing the thing Gwene. Bessing on dancing the thing where you bow. Napa soyaza, nale musajon la yeto tabile pipare. Pipago, bed and thinguene she nebe me. The more dingari, Lisa lamienta toalo, a cacare she larelo. Nimananga, bemio sone, Nangon de mate matiavare. Go veca yoga now by, Iniago tempore se noni, a culo mienta la luletuga soare. Saton du yea uzi tana yet sienwe ya, bigere nane a drain. Iniago, Mape Tosago Yagaino, Bezingo goes a shit Yagaino tempo Nangerelo diabare. Natana say, Natana set it panayin emale, Yama Bemio's on tempo mutamaima, and means on pede, dancing a dance or tempo Nangerelo diabi. Iniabago, Miazo young Sakera lepidelo diabare. Lashi Pibonine sends a guezino a die, Piba Nangan return tempo young Tabo. Saipio down to the tanga, see chat where madani. That's a guy named Melo, Sangon there took up your sojabare. Pipa with a sequel drink, Nangan with Lenonga, American dollar go, ten a town tat yao sheet knitting. Bohobanga, Nangan Tatong with it when yao larret young we go. Yamajan with the town she at Naset and it lele be a missouri and make Jonia Sajang. Pirates and sequel polekaya kebare. Lashima, Pipa go, tempo young tanide. Samuel Sari seats at Saint Nine Town, Gondarigat don't that Tajabi. Pipa tempo muma, dirty gaipo a drug, Santa Ego, that the town out semi, Tawe Mada, Pimelo Sojabare. Leshi being uncle see tango, Samuel Yamumashi the Lock Neba Dobby, Joyan to wear Tarari la at Damula da Shidorello, San Josan do got Piobare. Dear Sipia see a bar away. Pipa got dentine, considering a patapi, consi like the town jogo, license shall tabo lure considerate, seconsier, conde uzi tanaga tato tamalipare. Tato pawin lare consi line regaro, liese moda, generator, liese saya piscine, nylon tea, conshojo, the ye content pisci, trade don't taru pera pisci, a young dancy, sapia content, so say, a waitress sansa. A tree sat out go, a sa she that go see Rene. A tongue Rene, a shas go dantage ya, go see the town they are don't set the line go. Natana send a cune, mela di anima satinga, Thatu tu tâm mà lại cháu mất là nát sạch cúi anh ấy xoay nè công đôi uzi thana gạt thâu biển thara ba anh ta soi là thầm á công đôi muốn lấy cú cho nguyện sẽ bộ gì vậy bi cho chỗ lại này cô lại sẽ sau tháo bộ mình lô đấy công si rệp chứ nên sẽ tông tập bị phía sau bị ghép bị mấy sẽ công si là thầm á nên anh cháu nguyện tông phiêu ngủ cô thấy chỗ này bộ gì vậy cha nè bị ba gạt trên tôi này công si rệp cô tuyến cùng lại sẽ sinh nên này đó trên tuyến quyền phiêu bộ can tâm hủ để lâu sòng là ra ba ở khu khác sẽ công si cả tất nhiên là sẽ nên này tuyến cùng lại sẽ sau phụ lô đấy công si lại nữa thật đôi tâm mà lại đáp sẽ bị và tham gia sẽ này thứ tư là sẽ mà công si lại lấy đồng cho cô lại tâm mặt thà bị phải bà đấy ta cháu hiện ta soi là tham gia tâm mặt thà đấy công si lại tông nào cô nhà tông giật lại bao ấy tâm mặt thà đấy công si lại nữa nè về công si gồm một số công ty liên trong ti ti cả nền tiền tuyên nhà má tuyên công lại sẽ sau thay gia yêu bị mà đã tiền tuyên quyền nhà xí mà phải bà đấy phía bên mới mình yêu cho công cho khu phía đấy nếu mà bây giờ trên bộ mù gỗ thay đan sĩ qua tuổi má Thái, Japan, America, Canada, Singapore này Đông Korea này người của trên bộ nhà là phải bà đấy là sĩ cha cả là bạn này cô đó nó thâu nó sẽ để auto bà là cái này 2020 မတ်လအထိသတ်မှတ်ထားတာဖြစ်ပြီးအဆိုပါကာလတွေမှာပြားရည်တင်ပို့မှုဟာ American Dollar 1.15 တန်ဝင်ငွေရရှိခဲ့တယ်လို့ငွေမြူရေးနဲ့ကုသရေးဦးစီးဌာနပြောင်းလဲမြူမှုဖွံ့ဖြိုးရေးဌာနခွဲကနေသိရပါတယ်။နှစ်စဉ်မြန်မာပြားရည်ကိုပြည်ပနိုင်ငံတွေထံတန်ချိန် 3,000 ခန့်တင်ပို့ရောင်းချလျက်ရှိနေတာဖြစ်ပြီးပြည်တွင်းထုတ်လုပ်ပြားရည်တွေကတော့နေကြပြားရည်၊ပန်းနံပြားရည်နဲ့လိုက်ချီပြားရည်တို့ဖြစ်ပါတယ်။စက်တင်ဘာအောက်တိုဘာနိုဝင်ဘာနဲ့ဒီဇင်ဘာလတွေမှာတော့ပြားရည်ထွက်ရှိတဲ့ကာလတွေဖြစ်ပြီးလက်ရှိကာလတွေကတော့ပြားရည်တင်ပို့ရမယ့်ကာလအဖြစ်ရှိနေတာဖြစ်ပါတယ်။မြန်မာနိုင်ငံရဲ့ပြားရည်ထုတ်လုပ်တဲ့ဒေသတွေကတော့မန္တလေး၊ရန်ကုန်၊နေပြည်တော်၊စကိုင်းနဲ့ရှမ်းပြည်နယ်တို့ဖြစ်ပြီးဒေသခံပြောင်းလဲသူတွေနဲ့ပြုပြင်ထုတ်လုပ်ကတင်ပို့ရောင်းချမှုပြုလုပ်နေတာဖြစ်ပါတယ်။အိန္ဒိယစံကုန်သည်တွေကတိရိလင်္ကာတို့ချက်ချင်းပေးပို့မဲ့စံတန်ချိန် 4,000 ကိုတင်မောတင်ကစတင်နေပါပြီ။အိန္ဒိယအစိုးရကတိရိလင်္ကာအစိုးရကိုအကျွေးဖြင့်စံရောင်းချပေးမဲ့အစီအစဉ်ရဲ့ပထမတုပ်စံတွေကိုတင်ပို့ဖို့တင်မောတင်တာဖြစ်ပါတယ်။လူဦးရေ22သန်းရှိတဲ့တိရိလင်္ကာနိုင်ငံဟာမရှိမဖြစ်လိုအပ်တဲ့သွင်းကုန်တွေအတွက်ပေးချေဖို့ရုန်းကန်နေရပါတယ်။ကိုဗစ်ကပ်ဘေး2 နှစ်တာအတွင်းနိုင်ငံခြားငွေအရန်ရန်မုံငွေ80% လျော့နည်းသွားခဲ့ပြီးပြည်တွင်းသုံးငွေရူပီကိုလည်းတန်ဖိုးချခဲ့ရပါတယ်။ဒါကြောင့်ချင်းငွေရရှိဖို့အတွက်ရှာဖွေနေရသလိုလောင်စာဆီပြက်လက်မှုတွေနဲ့လည်းကြုံတွေ့နေရတာဖြစ်ပါတယ်။စားတောက်ကုန်ဈေးနှုန်းတွေလည်းမြင့်တက်နေပြီးအစိုးရကပြည်ပကျွေးမီတွေပေးဆက်နိုင်ဖို့အတွက်နိုင်ငံတကာငွေကြေးရန်ပုံငွေဖွဲ့ IMF နဲ့တိတ်ဆိုင်ဆွေးနွေးဖို့ပြင်ဆင်နေချိန်မှာဆန္ဒပြမှုတွေပေါ်ပေါက်နေလို့အရေးပေါ်အခြေအနေကြေညာထားရတာလည်းဖြစ်ပါတယ်။ကမ္ဘာစံအများဆုံးတင်ပို့တဲ့နိုင်ငံဖြစ်တဲ့အိန္ဒိယနိုင်ငံကအိန္ဒိနာချင်းတိရိလင်္ကာနိုင်ငံကို American Dollar 1 ဘီလီယံပုံအကျွေးဖြင့်ဝယ်ယူခွင့်ပေးအပ်ဖို့2022ခုနှစ်မတ်လမှာသဘောတူညီခဲ့ပါတယ်။73စီစားတောက်ကုန်၊ဆေးဝါးစသဖြင့်မရှိမဖြစ်လိုအပ်တဲ့အရာတွေပြက်လက်နေတာရော့ချသွားစေဖို့အတွက်ဖြစ်ပါတယ်။စံပြင်တကြားဂျုံအစရှိသည့်တို့ကိုလည်းတင်ပို့ပေးသွားမှာဖြစ်ပါတယ်။ဧပြီလလယ်ပိုင်းမှာကြာရောက်မယ်။တိရိလင်္ကာနိုင်ငံရဲ့နှစ်တစ်ခုအခါသမယပွဲတော်ကာလအမီအိန္ဒိယစံတွေကိုအားချင်းတင်ပို့နေရတာဖြစ်တယ်လို့သိရပါတယ်။အိန္ဒိယနိုင်ငံကတိရိလင်္ကာနိုင်ငံနဲ့နီးနီးကပ်ကပ်တည်ရှိနေတာကြောင့်အိန္ဒိယနိုင်ငံတောင်ပိုင်းအရှေ့ဘက်ကမ်းရိုးတန်းမှတင်ပို့ရင်ရပိုင်းအတွင်းရောက်ရှိသွားမှာဖြစ်ပါတယ်။ယခုတင်ပို့တဲ့စံတန်ချိန် 4,000 ဟာယခုနှစ်လပိုင်းအတွင်းစုစုပေါင်းစံတန်ချိန် 3,000 တင်ပို့မဲ့အစီအစဉ်ရဲ့ပထမတုပ်ဖြစ်ပါတယ်။တိရိလင်္ကာနိုင်ငံကစံကိုအတိအကထားစားသုံးတဲ့နိုင်ငံဖြစ်ပြီးပြည်တွင်းစံထုတ်လုပ်မှုဖြင့်ဖူလုံခဲ့ရမှယခုအခါစံတင်သွင်းတဲ့နိုင်ငံဖြစ်နေပါတယ်။အစိုးရက organic စိုက်ပျိုးမှုမူဝါဒကို2021ခုနှစ်မှာကြေညာခဲ့ပြီးဓာတ်မြေဩဇာအပေါ်အစိုးရထောက်ပံ့မှုများရပ်ဆိုင်းခဲ့ပါတယ်။ organic စနစ်ပြောင်းလဲလိုက်တာကြောင့်အထွက်နှုန်းလည်းလျော့နည်းသွားခဲ့ပါတယ်။တိရိလင်္ကာမှာစပါးရိတ်သိမ်းချိန်ကဧပြီလဖြစ်ပြီးယခုနှစ်30%အထွတ်နှုန်းနည်းမယ်လို့စိုက်ပျိုးရေးပညာရှင်များကခန့်မှန်းထားကြပါတယ်။ယခုတိရိလင်္ကာနိုင်ငံအတွင်းမှာကုန်စည်နှုန်းမြင့်တက်လျက်ရှိရာစံဈေးလည်းမိုးထီအောင်မြင့်တက်နေပါတယ်။ အခုတင်ဆက်ပေးခဲ့တာကတော့နောက်ဆုံးရစီးပွားရေးသတင်းအကြောင်းအရာတွေပဲဖြစ်ပါတယ်ဒီနေ့ရတင်ဆက်မှုကိုဒီလောက်နဲ့ပဲရနာပြစေရှင်